အစာချစ်စိမ်စားမှုနဲ့ပါဇင်နဲ့လေ့ကျင့်ငယ်လို့ဖို့အားနည်းမှုတွေကြောင့်ဥသိမ်ဥမကင်စားခံစားနေရတဲ့လူငယ်အရေးအတွက်ဟာမကြုံစုံမှုများပြားလာနေတယ်လို့လေ့လာလေ့လာမှုများအရာသိရပါဗျာ။1980နဲ့1995ခုနှစ်ကြားမွေးဖွားတဲ့မျိုးဆက်တွေဟာ1950ခုနှစ်ဝင်းစင်မွေးဖွားတဲ့အစားသူတွေနဲ့နှိုင်းယှဉ်ကြီးမားတဲ့အစာလန်ကျောင်းဆိုင်ရာကိစ္စဖြစ်ပွားမှုဟာလေးစားဖို့များတယ်လို့သိရပါဗျာ။အစာလန်ကျောင်းဆိုင်ရာကိစ္စဖြစ်ပွားသူ10ယောက်မှ3ယောက်ဟာအသက်55နှစ်အောက်လူတွေဖြစ်ပြီးလူငယ်တွေမှာဥမကင်စားဖြစ်ပွားမှုတို့ဟာနှစ်ဆဖို့များလာတယ်လို့သိရပါဗျာ။ဒီယောဂတွေဟာတက်လက်ပိုင်းအရွယ်လွန်မှာဖြစ်ပွားတဲ့ယောဂလိုတည်ထနေကြဆဲဖြစ်ပေမဲ့သူတည်တနာပြုချက်များအရမျိုးဆက်သစ်တွေဟာအစာချေခြင်းနဲ့ဆိုင်တဲ့ယောဂကိုကဲယောဂအတွင်းနဲ့ရင်ဆိုင်နေရတယ်လို့သတိပေးခဲ့ပါတယ်။အသက်60အရွယ်တဲ့အသက်20အရွယ်တွေမှာကာကွယ်မှုတွေပြုလုပ်ထားတဲ့လို့အကြံပြုထားခဲ့ပါတယ်။2013ခုနှစ်လေးလာမှုတည်ရမှာအသက်40အရွယ်မှာဦးမနဲ့စိုးဦးလန်းဆောင်ကင်စာဝင်နာရှင်14000ထိရှိပြီးအခြားဝင်နာရှင်12800ဟာအသက်50မတိုင်မီမှာဖြစ်ပွားတာဖြစ်တယ်လို့သိရပါတယ်။2014ခုနှစ်မှာပြုလုပ်ခဲ့တဲ့အခြားအမေရိကန်လေးလာမှုတည်ရမှာတော့အသက်20မှ34နှစ်အရွယ်ဦးသိန်းဥမကင်စာယောဂဝိနာရှင်တွေဟာ2030ခုနှစ်မှာ90ရာခိုင်နှုန်းအထိအရှိန်အဟုန်မြင့်တိုးတက်လာနိုင်မယ်လို့ခန့်မှန်းထားကြောင်းဒေးလီမီသတင်းဌာနမှဖော်ပြသွားပါတယ်ကျွန်မအီမိုပါ